ကျွန်တော်တို့ရဲ့ပထမဆက်ကနေပြန်လာပါမယ်။ဒီကနေ့ဆက်လက်ပြီးတော့ကျွန်တော်တို့ရဲ့ပထမဆက်ကိုတင်ဆက်ပေးမှာပါ။ Patamazon Yama, Yaman and Yama, Kalibang Natanchoya Jo, Mwepame, Sure the Dingo, Uzo Tesapimaba. Nithe, Patamazon Yamaro, Yaman and Yama, Kaling Eva, Natanchoya Jo, Mwepama, Pichao, Kulatamaka, Kalimia Yamungi, Pue, Junisam Yamaga, Kamatavare, Natana Sat the Kuni, January de Yama, the Gabalo Ataita and Nine, Kaling Eva. သုံးသိန်း9,000တထောင်900လေးဦးမွေးဖွားလာမှာဖြစ်ကြောင်းနဲ့မြန်မာနိုင်ငံကနေတော့နှစ်တကူနေမှာကလေးငယ်ပေါင်း2,686ဦးမွေးဖွားလာမယ်ဆိုပြီးယူနီဆက်ဟာခန့်မှန်းထားတာဖြစ်ပါတယ်။မြန်မာနိုင်ငံမှာမွေးဖွားလာမယ့်ကလေးဦးရေပမာဏဟာတကဘာလုံးအတိုင်းအတာအယ ဒါပြင်ဒီနေ့မှာကမ္ဘာတဝန်းလုံးမှာရှိတဲ့မွေးဖွားမှုတွေရဲ့ထက်ဝက်ကျော်ဟာနိုင်ငံပေါင်း10ခုကနေဖြစ်တယ်ဆိုပြီးခန့်မှန်းထားပါတယ်။ဒီထက်ကနေမှအိန္ဒိယကနေ9,000ကျော်၊တရုတ်ကနေတော့3,900ကျော်နဲ့ထိပ်ဆုံးမှရှိနေတာပါ။ယူနီဆက်ကမွေးဖွားလာမယ့်ကလေးဦးရေစည်ရင်းကိုခန့်မှန်းတွက်ချက်ရမှာနိုင်ငံတွေရဲ့လဆင်နဲ့နေဆင်မွေးဖွားမှုဆိုင်ရာအချက်အလက်တွေအကြောင်းခန့်မှန်းနိုင်
ကျွန်တော်တို့ရဲ့ဒီနေ့ရဲ့အစီအစဉ်ကိုတင်ဆက်ပေးခဲ့တာကတော့ကလေးပေါင်း2000ချောက်ရာကျော်မွေးဖွားမယ်ဆိုတဲ့သတင်းကိုဦးဆုံးတင်ဆက်ပေးခဲ့ပါတယ်။အလားအလာများ2019မှာနှစ်စဉ်အရှင်မွေးဖွားမှုအရေးအတွက်နဲ့မျှော်မှန်းသက်တမ်းဆိုင်ရာအချက်လက်တွေကိုအသုံးပြုခဲ့တာဆိုပြီးလည်းသိရပါတယ်။ အချို့နိုင်ငံတွေမှာတော့အမတ်တရအဖြစ်ရည်ရွယ်ပြီးတော့အဆိုပါနေထူးနေမြတ်တွေမှာကလေးမွေးဖွားမှုတွေရှိပေမဲ့မြန်မာနိုင်ငံမှာတော့ဒီအယူအဆကိုတွေးရလိမ့်နေပါတယ်ဆိုပြီးတော့လည်းသိရပါတယ်။ပြီးခဲ့တဲ့2019ခုနှစ်ဇန်နဝါရီတရက်နှစ်သက်ကူနေတုန်းကတော့ကမ္ဘာတဝန်းလုံးကခန့်မှန်းခြေကလေးငယ်3,900,000မွေးဖွားခဲ့တာဖြစ်ပြီးတော့အိန္ဒိယကတော့9,000နီးပါးနဲ့အများဆုံးဖြစ်ခဲ့တယ်ဆိုပြီးလည်းသ
ကိုဗစ်19ဆေးဟာဆေးအသစ်မဟုတ်ကြောင်းနဲ့ကိုဗစ်19ဆေးဆိုပြီးတော့မပေါ်သေးလို့မပေါ်စတင်ကြောင်းကျန်းမာရေးမှာပြောကြားခဲ့တဲ့သတင်းကိုဆက်လက်တင်ဆက်ပေးပါမယ်။မြန်မာနိုင်ငံရဲ့ပထမဆုံးကိုဗစ်19ကုသဆေးဝါထုတ်လုပ်အောင်မြင်ခဲ့ကြောင်းအေအေမက်ဒီကယ်ပရိုတက်ဟာဒီဇင်ဘာ31ရက်မှာကြေညာပြီးအဲ့ဒီကုသဆေးဟာအသစ်ဖော်ထားတဲ့ဆေးမဟုတ်ကြောင်းနဲ့ကိုဗစ်19ဆေးဆို
တွက် Pacific Medical Industry Limited PMI အနောက်တိုင်းဆေးဝါးစက်ရုံကမြန်မာနိုင်ငံမှာ ပထမ ဦးဆုံးထုတ်လုပ်တာဖြစ်ပြီး အစား အသောက်နဲ့ဆေးဝါးကုတ်ကဲရဲ့ဦးစီးဌာနရဲ့အတည်ပြုချက်ရရှိခဲ့တဲ့ဆိုပြီး AA Medical Product ရဲ့ထုတ်ပြန်ချက်မှာဆိုထားပါတယ် မြန်မာနိုင်ငံရဲ့ COVID လူနာများကိုကုသဖို့အတွက်ကြက် 985 သိန်းတန်ဖိုးရှိတဲ့ ဖက်ပီပီရောက်ရောက် 200 mg ဆေးပြား 6 သိန်းကို COVID-19 ကာကွယ်ထိန်းချုပ်ကုသရေးအမျိုးသားအဆင့်ဘဟုကော်မတီထံကနေတဆင့်တနိုင်ငံလုံးမှာရှိတဲ့ COVID-19 ကုသရေးဆေးရုံ 25 ရုံနဲ့ ဆေးပြား 1000 ကွဲကို တမရော်ရဲ့ကုသရေးဆေးရုံတွေကိုပေးအပ်လှူဒါန်းသွားမယ်ဆိုပြီးတော့အသိပေးထားတာကိုလည်းတွေ့ရပါတယ်။ ဖက်ပီပီရောက်ရောက်ဆေးကိုတော့ COVID-19 ရှောကလက္ခဏာအနည်းငယ်ပြချိန်ကစလို့တောက်သုံးကုသခြင်းနဲ့အမြန်လန်လန်ထူလာနိုင်ခြင်းအလွန်ဆိုးရွားတဲ့ရှောကအဆင့်ကိုရောက်ရှိခြင်းကနေရှော့ချနိုင်စဉ်အဆရှိတဲ့အကျိုးကျေးဇူးတွေကိုရရှိနိုင်တယ်ဆိုပြီး AA Medical Product ကတော့ပြောထားပါတယ်။ဖက်ပီပီရောက်ရောက်ဆိုတာဟာဂျပန်မှာတရားဝင်ထုတ်ထားတဲ့ဆေးပါအဲ့ဒါဟာကုသဆေးအနေနဲ့သုတေသနတွေပြုလုပ်နေတဲ့ဆေးတွေဖြစ်ပါတယ်။ကုသဆေးနဲ့ကာကွယ်ဆေးကိုမရောစေချင်ပါဘူး FDA approve ရဖို့ကတော့ဘာဆေးမဆိုလိုပါဘူး။ဒီနေရာမှာ FDA အတည်ပြုချက်ရခြင်းမရခြင်းဆိုတာတက်ဖက်ပီပီရဘာဟာခုနကပြောတဲ့အဓိကထုတ်လုပ်တဲ့ဂျပန်နိုင်ငံ Fuji Frame ကုမ္ပဏီတော်မှ ဂျပန်မှာအပရူမီယာသေးပါဘူး။ဂျပန်ဝန်ကြီးချုပ်တော်မှဒီဆေးကိုကိုဗစ်-19မှာကုသဖို့အတွက်မေးလာလောက်မှာဖြစ်နိုင်တယ်ဆိုပြီးတော့ပြောထားတာရှိပါတယ်။ဒါဂျပန်တိုင်းသတင်းစာမှာဒီဇင်ဘာ18ရက်ရက်စွဲနဲ့ပါရှိတာပါဆိုပြီး ဘဟုကုသရောဂါတိုက်ဖျက်ရေးဌာနကွယ်ညွှန်ကြားရေးမှူးဒေါက်တာခင်ခင်ကြီးကရှင်းပြသွားပါတယ်။ ဂျပန် နိုင်ငံရဲ့သုတေသနပြုချက်တွေအရကတော့ COVID ရောဂါလက္ခဏာမပြင်းထန်သူ 156 ဦးကိုအဲ့ဒီဆေးပေးထားရမှာ 17.9 ရက်နဲ့တက်တာလာတာဖြစ်ပြီးမပေးတဲ့အုပ်စုကတော့ 14.9 ရက်ကြာရှည်တယ်ဆိုပြီးလည်းသိရပါတယ်။ ဒီလိုမျိုး COVID ကုသဆေးနဲ့ပတ်သက်လို့ AA Medical Product ကိုမနေ့ကဆက်သွယ်ခဲ့ပေမဲ့အဆက်သွယ်တော့မရရှိခဲ့ပါဘူးရှင်။
Chatting the Tangwe soup, Patama Sukugere, Searo, Marine Mune, a Mupuin Kayare, Tadine Sachamare, Chatting the Tangwe, Patama Sushin, Picare, Nibio Popa TV Munema Shire, Emietas and Brahita, Tony Lee Chantai Searo, Usani Maga, Ari Chantai Ma, Japan Saka, Tinja Pinide, Atatosa Tone, USA, Mata Ugo, Tamia Puchingelu, Tizamatosa Tiaga. Tongpo Muma, Shesakama, Poma, Tongkun Chowne, Mupinda Jong, Kayakashi, and Mutamine, and Mutami Pagani, Lipa, Samuel Pene, Du Shiniga, a deep you, Pyocha Tobare. Around the Satima, Sangayama, Usanimaga, Nimagalu Suga, German Satin Japini, Siama, Sealing B and Piosugabi, Tamia Puchinbu, Josa Gabime, Kayakashinga, Nin Sanlu, Maomi Gajong, Shesakan Tanjasama, Pashibare. Dilumio, Tamia Pujimu, a chance, a Tamamia cabime, Dikesago, Ponsapi, Piosu, Jim, Mapuyane, Piosu Vaga, Tami Dazulungu, Shemetabe, Tapia Melu, Chenchauke Jangle, A Tanjasama, Popia Tavare, Dilumio Chenchavi, Satimana Semaro, a Lokesa, a Dwet Jangu, Layapo, Kosugavi, A can a Dwin, Tamia, a pit, the chain, Puching Elu, Tiavare, Salabi, Autova Sakoya Male, Usani Maga, Mula Shuyan, Subi, Jangego, Kosanga, Tudia, a chain, Tamia Puching Gajang, Tanjasama, Pashivare. A good time jazzaba, a chala diha, pissing Amanda Pite, so we can get shame and mutamiga at deep yukebare. Lashimaro, sipping Manilu, a tizzy a jangarigo, piosubu, nisu tajangle, tiavade. Tongo yes a kama, but didn't come yes out, Natanase, jazza the jeep, boma, don't con chowne, a mupe a year you boot, sound your navy, getting the tanguro, jesses are net, cesar, people gave me, Juno do usanima, mune danga naga, a puene, Louis Larry, Pansina ye, sound your nijang, yet a puetama, tiabare. တရုတ်နိုင်ငံထုတ်ကိုဗစ်ကာကွယ်ဆေးတွေ2021ဆောဆုံးကာလမှာရောက်ရှိတော့မယ်ဆိုတဲ့သတင်းကိုနောက်ဆုံးအနေနဲ့တင်ဆက်ပေးသွားမှာပါနေ့တက်ကူသတင်းကောင်းအနေနဲ့ကတော့တရုတ်နိုင်ငံထုတ်ကိုဗစ်ကာကွယ်ဆေးတွေဒီနှစ်2021ဆောဆုံးကာလမှာမြန်မာနိုင်ငံကိုရောက်ရှိမှာဖြစ်တဲ့ဆိုပြီးနိုင်ငံခြားရေးဝန်ကြီးဌာနကမနေ့ကထုတ်ပြန်ခဲ့ပါတယ်တရုတ်နိုင်ငံထုတ်ကိုဗစ်-19ကာကွယ်ဆေး
Novato Pite, so we turn into Pianja Yatia Vadire, Tisiriha, Teo Soyaga, Tima Putara Pubi, a Yibo Tonsue Bule, Quimbuja Yashi Tabibi, so we turn into Pianjama, Pashibare, Tajangle, Yamata, and Majiha, Tisay Community go Toyabi, Sunin Yina Muri, Pulo Keraba. Yamananga and Nine Kovic Gawese, Tonaye, a season at Salimi, Jotin Piense Murigo, Los Angeles Shiyama. Covert Fasala Digani Biro, Yashime, Kawe Zedigo, Jamai, Winanine, Tajiwe Uria, Usape, Tonan Bidome, so be left the Abare, Manakinthanes are seizing out of La Babeshin, Tissue up in Mugu Jesu to the Chibare.